သာရကမအသောကာရမှာကြောင်းတဲ့အတွက်နဲ့ဆင်းရဲခြင်းပါတဏှာတူလို့ကိုကြည်စင်ပြရားစကားဒီတရားမျိုးလေးပဲမှာလောကီဉာဏ်နဲ့ပတ်သက်ပြီးတော့ကံတဉာဏ်ရောက်ဘောပံကြောင်းဆိုတဲ့ကောင်းစီလို့ပြပြီးတော့ဘောတန်တာကြတိဉ္ဇာမှာဖြစ်မှာတရားမလို့တရားမဟုတ်ဘူးရတော်မြတ်ကိုဟောပြီးတော်မူခဲ့တဲ့ယေရှုရဲ့ဘုံတော်မှာဆောက်ပေါ်တန်တဲ့ဘုရားလူသတိပြရားကြမယ်။အရှိဒီဘုရားအာယုံဒီဘုရားဘုံဘဂဝါဘုံဒိယဓမ္မတေတိဘုရားဘုံဘဂဝါဘောဓာယဓမ္မတေတိသောဘဂဝါကျွန်တော်ဤကိုယ်ဝိမံအတ္တယာမိကုမောစိမံဖြစ်သောတရားမြတ်စွာသည်ဘုဗ္ဗဒုက္ခသမုဒယနိရောဓနှင့်မေကတပြံဥဒိစ္စဘောစေယံမဂုတိဉာဏ်တော်မြတ်ထူးထူးယေတိမြင်တော်မူခဲ့သည်ဘုရားဉာဏ်ကုန်မှာထက်ထက်မြတ်တတဝါဘုံရှိဝိနည်းတို့ဘောသစ္စာလေးကံမြမောဥဉ္စဉ္စဉ္စဘောဘုမန်ပါစေခြင်းအလုကသမ္မဂတံမြေပံရောက်ကြောင်းများတော်မြတ်ပေါ့ကိုတေတိတိဖုံးမိပြီးတော်မူခဲ့သည်တံဘဂဝန္တံကိုရှင်မြတ်ဖရာတံဘဂဝန္တသောကံမြေဤတေတိယစီနာတော်မြတ်ကိုဟောတော်မူခဲ့တော်ဘုရားရှိအောင်မြာမကံပြည့်တမိတော်တို့သည်နာမောကံရောက်စီမောရှိလျက်ဒိသံမြေတို့မဆုံးမောကရှိခိုးဦးရပါတော်သည်မြတ်စွာဘုရားဝေယဒိဋ္ဌိသစ္စာဝစီမံဘုံလုံးတံပေါ်ထုတ်ပြန်၍ဘုံလုံးတံဝိသစ္စာပဏမသကောဘောယုပတရစေဒီကုန်မြတ်သောဘုဒ္ဓဇေနိမံသံဃေတောတေဒီဝိနိမေနတ္ထယံယမမတိကဝိဥဒ္ဒုံဇုံလေးဖြစ်ကုန်သောပေါင်းယောယိနိဘန္တကာရမကျောင်းတဲ့ကိုပစ္စည်းဝိဓုတို့ဖြင့်ဝိဇုံလေးရှိကြကုန်သောယောဂီအမှုသောတကာရမနဲ့ကျောင်းတကာကျောင်းအမှများနဲ့တွေ့ရသောကောင်းများယေနဝိယမိမိမိဘုရားဝိရှင်ရဲ့တန်တဲ့ယောဂီလက်နဲ့နိုင်ဘဝသောဘဝသားတို့သည်ဘုရားရှင်ရဲ့ဉာဏ်ရှင်ချမ်းသာမင်္ဂလာပေါင်းတို့သည်ဘောင်းဘူးမိဂါဇာနိဗ္ဗာန်ရောက်ပြီးကာလတိုင်ပေါင်းစိတ်ရှင်မှု၏ဉာဏ်ဘူးမှာမှချမ်းချမ်းသာသာရှိနိုင်ကြပါစေကုန်သတည်းအဲဒီကနေမှာမှဖြစ်ကုသိုလ်ကောင်းမှုတို့ဖြစ်ဘဝကိုလှဆင်နိုင်ကြပါစေမြတ်တန်ဖို့ပြီးတော့အလိုချမ်းသာတလို့ခြံမိမိလိုချမ်းသာတလို့ခြံပြီးတော့ဆရာနာကြမယ်ဘုရားဆိုတဲ့စကလုံးဟာမြန်မာဘုရားသစ္စာတရားကိုတရားနာရှိရမယ်။နောက်ထောင်လို့ကောင်းအောင်ဟောတဲ့တရားတစ်ခုရှိ။ခန္ဓာကိုမြင်ရအောင်ဟောတဲ့တရားရှိ။ဘယ်လိုနောက်ထောင်လို့ကောင်းအောင်လဲဟောတဲ့။ဉာဏ်နဲ့ဒီချိန်ကလည်းနောက်ထောင်လို့ကောင်းအောင်ဟောရင်မပြီးတော့ခန္ဓာကိုဉာဏ်ရအောင်ဟောပြရမယ်ကံတော်တည်းနဲ့အင်းတည်းဒီတရားဓမ္မတွေဖြူပြောခြင်းမလို့ဒီလမ်းကြောင်းကိုဘုန်းကြီးတွေလည်းဖြူပြောခြင်းမလို့ဘယ်မှာချမ်းအင်းနဲ့ပတ်သက်ပြီးတော့ဟောပြောဖို့မလိုဘူးဘာလို့လဲဆိုဒီကံဆွန်ကြမှုရှိရင်ဘဝပစ္စုပန်သန္တရာဘဝသံပတိဘောဂသံပတိဒေဝသံပတိမလုံးတဲ့သံပတိဒီဖြစ်ဖြစ်နဲ့ဖြစ်ဖြစ်ဘဝသံသာမှာ
ကျန်ရတာနေရတဲ့ဒီကစွန်ကြတဲ့ဒါဒီကစွန်ကြရဲ့အဖြစ်ဒီလမနိုင်မှာတော့ယောဂဗေယျတိသိရှင်တိသိရှင်ရသမထဘာဝနာကတော့စိတ်ချမ်းသာတာနေရတဲ့ဒီလောဘတုဒုက္ခန္တတိရှိဥပဒနာအမြင်ချက်အဘယ်ဒုက္ခမှုပြီးတော့နိဗ္ဗာန်တကားပေါ့ငါကလမ်းခင်ရစ်စစ်ဘူးဘာလို့လဲအုံးနေစေတဲ့အနာနေစေတဲ့အသေးနေစေဥနာတိနေတဲ့အလုံးကိုဝိပဿနာလောကလောကမှာရှင်မောင်ကြီးဘယ်လောက်ဖြစ်ဖြစ်ဒီရှင်သာကြီးနဲ့ရှင်သာကြီးဒီဘယ်လောက်ရရစိတ်ချမ်းသာတမ်းမြန်ဒီလောကဘုရားကြီးဘယ်လောက်နဲ့အစင်းကြီးဘယ်လောက်ရတယ်ရောရောပရိနာလေးနေရရဇာတိရဇာတိပရိနာလို့နေရလို့ရှိတယ်အဲ့ဒီဇာတိနဲ့နောက်ကနောက်ကမှပါလာတယ်ဇရာဟုတ်လားဇာတိကပါလာတယ်လေဇရာဇရာဆိုတာဗာတယ်ဥတယ်ဇရာဆိုတာဘုခန္ဓာရအဲ့ဒီဇရာရဲ့နောက်ကမှဘာဖြစ်တာဒီဇာတိဇရာရဲ့နောက်ကမှဘာဖြစ်တယ်လဲယောဂိဆိုတာယောဂဝေဒနာဖြစ်ရတယ်။ယောဂဝေဒနာဖြစ်ရတယ်။နော်။အဲဒီဉာဏ်ကြီးရဲ့နောက်ပိုင်းမှာနောက်ဆုံးဂျူချောင်းကောင်ရမှာကဘာလဲ။မရဏ။ဟုတ်လား။မရဏ။ဒီဒုက္ခသစ္စာလေးရှိရှိနေတယ်လား။ဇာတိ၊ဇာတိဝိဉ္ဇဉ်ဇာတိဒုက္ခ၊ဇာတိမရဏဒီဒုက္ခဒီလိုလူတို့ရောက်တော့ဘုရားအပိယတံဘုရားတော်တို့ကိုယဉ်သိဆန္ဒနဲ့ပတိအံဒီဒုက္ခတာကိဉ္စနာဉ္စုပါဒနဲ့ခန္ဓာမိဒုက္ခဒုက္ခရှင်ရုံးကိုမြတ်စွာဘုရားပြဒီခန္ဓာကိုရှင်ရုံးကိုပြဇာတိတို့ဒုက္ခအမေဝေဝိမဘုရားလည်းမဆန္ဒနဲ့နေခဲ့တဲ့ဒုက္ခကိုနားကြည့်ကိုရှင်နဲ့ကိုလုံးကြီးနဲ့ကိုရှင်ကိုလုံးကြီးရဲ့အစတတို့ခေါင်းပေါ်ယူအစာအောင်လို့ခေခုထိုင်ပြီးတော့အမင်းရဲ့ကျိုးကိုနောက်နောက်ကိုကျောင်းပြီးနေရတယ်မှန်တယ်လားဒီနောက်ထိကြောက်ချင်ရတယ်ကောင်းတယ်လေအမင်းတို့တဲ့ပုဂ္ဂိုလ်ကလူကြီးတိုင်းတဲ့လူကြီးနဲ့ဆိုလူကြီးစားတဲ့ထွက်လာလို့အပူပေါင်းတယ်မှန်တယ်လားလေထွက်လာလို့အပူတယ်အဲဒီလိုဉာဏ်ဘုရားအဲဒီလိုတန်ဆာနေလို့ဆိုတော့ဘာလို့လဲအချက်တော့ဘူးအင်းလို့နာကုန်ပြီးကိုငရင်ကိုရောက်ပြီးတကယ်သူခံစားရတယ်အမေဝန်းဝန်းနဲ့မနေခဲ့တယ်အမေတို့လည်းပါအချိန်ကြမ်းလိုက်ပြီးတော့စောင့်တယ်တခါတည်းခါးကြီးကျင်းနေတယ်နာရတယ်ဘာတခုမှစာလို့လည်းပဲမလုပ်ဘူး။မလုပ်လို့လည်းကိုယ်လိုပွားလို့လာလို့လည်းမရ။ဘယ်တော့မှလည်းမလုပ်နိုင်ရတဲ့ဒုက္ခဆိုရရ။ဒီလိုမျိုးဟောပုဂ္ဂိုလ်တရားနာနေတဲ့အကောင်မှလို့ပရိသတ်ဇာတိဥပမာကြီးရတယ်အလုံးမျိုးလက်ချမ်းမှာမိုးလိုပဲ။အလားမလက်ထဲမှာမိုးပြီးဆောင်းရဲချုပ်ခင်းတယ်အမောချုံဘုဆုံးအမှန်တခိုင်းတယ်လို့လည်းမရတဲ့မွေလိုပဲဘာလို့ပူပါစိတ်ကလည်းအယုဒ္ဓမိုင်းတဲ့ကြောင့်လည်းစိတ်တယ်နေစိတ်ကကိုယ်နဲ့ချီပြီးတော့ဆွဲလာတဲ့အယုဒ္ဓမိုင်းဝေဒမနဘုရားရှင်ချုပ်ဒီဆောင်ကိုဟိုးထုတ်ပြီးတော့စိတ်ကလေးကဟိုးထုတ်ပြီးလိုက်နေရတယ်အဲဒါနဲ့ဒီလိုမျိုးစာတိပြန်လာတဲ့နေရတဲ့ဘုရားတဲ့ကာရမအလုံးကြောက်စီရပေါင်းတဲ့ပရိသတ်တွေနေခဲ့ရတယ်။ဉာဏ်မှန်ဉာဏ်မျက်စောင်ပေါ်နေတဲ့ပဉ္စသာမလေးဆိုတာဒကာရမတွေကြားဖို့မှာပေါ့။နော်။အဲဒီသံဝိဒ္ဓမင်းကြီးတို့ဘုရားကဗာတရားဟောလဲဆိုသူသံဝိဒ္ဓသာမလေးသူ့ရဲ့အမိန့်ကသူကိုယ်ကအယိမ်မှကြီးနဲ့ပေးတာ။သံဝိဒ္ဓသာမလေးအမိန့်ကိုယ်ကအယိမ်မှကြီးနဲ့ပေးတော့မိမိချိုးဒေတာနဲ့ခဏလိုပဲထားလို့ငါကြီးမှန်းမှန်းထားလို့မူးပြီ။မူးမှန်းတည်တဲ့အချိန်။အဲ့ဒါမူးလို့ထားတော့
ဒီကြောင့်အဲ့ဒါမျိုးစိုးပြီးခြောက်ရတယ်။အဲ့ဒါမိမလာလာကိုမမတရားလို့ပြောတဲ့ကိုဆုံးနေတူ။အဲ့ဒါမှပြည်နေတဲ့ကိုယ်ကိုမင်္ဂလာတောင်းတဲ့အောင်နဲ့ကိုယ်ကိုတောင်းပါမယ်။ဝဆုံဆုံးခံခံ။မိုးလင်းလာတဲ့အခါကျတော့အဲ့ဒီမမတရားကမူးမလာ။အကျိုးကအောင်တာကြတဲ့ဝီရိယလာပြီးတော့ပြာဝင်လာပြီးတော့တောက်ခလာတဲ့ကလေးတွေကအဲ့ဒီအဝဲဝဲနဲ့မဟုတ်ဘူးဘဝမဲ့တူဘလို့ဒီမင်းကြီးကမရှိခံရမတူနေဘူးတော့အမေကကြုံသွားပြီသူ့ရဲ့မိန်းကလေးကိုသူ့ဘက်ကြမ်းတယ်ဘလို့စီးရဲအဲ့တော့သူကခွန်နေတဲ့အိမ်ကမှဘယ်ရောက်ချင်တော့ဘယ်ရောက်လဲစားလို့မဟုတ်ဘူးဘယ်နည်းနဲ့မင်းကိုဘယ်ရောက်တော့ဒါဇာတုံးပါဇာတိလို့ပါကျန်တဲ့လူစားရင်းတခြားဒုက္ခကိုလည်းမစင်မစင်နေတဲ့ပေါ့။အမေဝမ်းဝမ်းမှာကိုယ်လာလာဆဲလာတယ်လို့မြင်နေရတယ်။ပြန်စင်လို့တာ။ဘာလို့ပြင်းနေလဲ။နောက်ဆုံးမိကောင်ကအိမ်မှာမြင်းမိကိုမရှိဘူးမြင်းကြီးကကြာဥဖြစ်သွားတယ်ကွာ။မြင်းဝမ်းပိုက်နေတဲ့ခုပဲကြံနေတယ်။မြင်းကဘုံမကြည့်တာမကြည့်ပျော်ရွှင်ထားတာ။အဲ့ဒီဒုက္ခတွေမြင်စင်ကြယ်လက်စမ်းမှာမတဲ့ဗလားဒီကနေအမီတော်လေးအဲ့ဒါစင်ရင်လည်းစမ်းပါလို့စင်ရင်ခိုင်းတယ်ချင်းချင်းနဲ့သူကဇာတိကောင်ညံကလည်းပေါ့ချင်းချင်းကအတိတ်ကဟောအိုးအမောမောမမြင်ခဲ့တဲ့စင်လိုက်တော့စင်ရင်လည်းအဲ့ချင်းချင်းနဲ့ဒုက္ခဝင်လို့ဘာမှမမြင်ရတဲ့ခန္ဓာဖြစ်ပြီးပြီးနေသွားခွန်တယ်လို့မိမိမုန်းနေမှာစိတ်နေဘူးဘာသာမန်ကလည်းညာညာနာဖြစ်တယ်ညာပါကိစ္စတာမီးဇာတိဒုက္ခကိုကြည့်ခိုင်းတယ်အဲ့တော့ဗဏိမဇာတိမှာဇာတိပြုတာဗျာတိကလက်ဆက်ပါလို့ဉာဏ်မျိုးတွေနည်းစေတော့ဒီလိုဘဝဝိညာဉ်ရဲ့ပုံကိုနောက်ဆုံးပညာရပုံသာဘယ်လိုလဲဘုရားကဘောဓဝပဲညာညာလူချင်းသာကြီးလို့ပြောခြင်းကြောင့်လက်ချင်းသာလို့ပြောခြင်းကြောင့်ဒါပြည့်ညံ့နေပေတဲ့မှာလူချင်းသာလက်ချင်းသာလို့ပြောတာပါရမတ်ဉာဏ်လုံးနဲ့ပြုတာကလူချင်းသာနဲ့မဟုတ်ဘူးဒီကောင်ကမရှင်းရတယ်မဟုတ်လားဘုရားသစ။ဘာလို့ဇာတိဘယ်လိုကြောင့်ဒီလိုမျိုးလို့နောက်လို့စဉ်းစားနေနေလည်းတော့အသက်အရွယ်မရှိဘူးကြဖြစ်မှုပါတယ်။ဘာလို့ဒါနဲ့ဇာတိရလို့ဇာအိုရလဲ။ဩဒီမန်အိုရ။ယောဂမုတ်ကြည့်ခြင်းနဲ့ဖြစ်ရမထနိုင်မထနိုင်မသားနိုင်မတော့ဘူးဘုလိုမျိုးတော့ဆုံးမှာ။ဒီနေ့ရနေစတာကျွန်တော်ချမ်းသာလို့ရှင်းတော့ဒီမှာလည်းချမ်းသာဒီလိုမျိုးစဉ်းစားရတာဘုရားဝိဇ္ဇာပဲတရားကဒါမဲ့တော်မြတ်ကြီးကဘာလဲဘုံဉာဏ်ဘုံကလူဝါဆိုဘဝဆိုတာဘုံဘဝဆိုတာဒီအန္တရာယ်ပဲဒီများတာပဲအယုံဘုံများတာအန္တရာယ်ကိုများတာပဲဘောခန္ဓာကြီးအသက်တရားမနေရအမှုတရားတွေအမှုလို့ပြောနေတာ။ကိုမိသားစုစီပင်နေပေါင်းရင်စီဝင်ဒီ။အာဘယ်နှမဘာဖြစ်နေဒီနဲ့ဘယ်နှမဘာဖြစ်နေဒီနဲ့ကြားရတာကိုယ့်ဝစိတ်ကိုချမ်းသာစေ။ဘုရားရဲ့တခါလေးကိုဒီကောင်မောင်မနီးမှတ်သားလို့တဲ့နာမည်သွားလို့တဲ့ဒီလိုဘုလိုင်းရတာစီကိုဒီဘာဖြစ်နေလို့တဲ့ဘုရားဘုရားမြေမှာတော့ကမဖြစ်ဘူးလို့မူရဲ့ရဲ့ဘဝတကဘဝနိတကရဲ့နာတကရဲ့နေတကရဲ့မင်းလာတော့ရှင်းမလို့ဘုရားကျန်နေပြီရှင်းမဒီဒုက္ခကိုကျန်နေပြီဘဝဇဏ်လုံးကလူမဆုံးဘူးရှင်းမလောကကြည့်စရာဉာဏ်ရင်ရှိအမြဲတမ်းမူကြည့်ရမယ်ယတိလာတို့ရှင်းမရှိဘူးဘုခန္ဓာတော့မူစရာလောစရာဆွေးစရာခန္ဓာပေါ်ဒီမိမိရဲ့ကျောင်းသားမျိုးခင်မောင်မကြောင့်သာသမီကြောင့်မိဘမျိုးများတော့ဘုရားဒီကြောင့်ချိန်မှလောကနာကြီးများရင်ဆိုင်ရအောင်။ဒါကလည်းအာဟုလို့ဆိုတာသူလောကနာကြီးရင်ဆိုင်ရတဲ့ပုံ။ပြုံးပြုံးလေးနဲ့ပြီးခံနေဖို့အတွက်ဒီကြောင်ကိုတူတူပြီးအာဟုတာလို့လည်းမှတ်ပါ။တူတူပြီးအာဟုတာအဲ့ဒီတော့ဒီမှာကအနိစ္စနေနေရတဲ့ဒုက္ခမှာကိုယ်ရဲ့ဒုက္ခကအိုရတဲ့ကိုယ်နဲ့ရမှာမပြောပါနဲ့ဘုရားရဲ့တရားမတူဘူးတလားတလားမတူဘူးဖြစ်လာတယ်တနည်းမတူတော့ဘူးမစီမီတာမှန်ပါတယ်နာရီကဂျင်းလာတယ်ဒါတော့
ီခန္ဓာကိုယ်ကိုအပြစ်မြင်အောင်ကြည့်ရတယ်ဒုက္ခနာကိုအပြစ်မြင်ရပြီဆိုရင်ဒီပုဂ္ဂိုလ်ဟာနောက်ဘဝကိုမတောင်းတာပါနောက်ဘဝကိုမတောင်းတာခန္ဓာကိုယ်ကိုဆိုကြည့်ကြည့်စဉ်းစားတာကိုပဲပြကြာလာလေမကောင်းလာလေကြာလာလေမကောင်းလာလေခန္ဓာကြီးကဒီလိုကြီးလာလို့ကိုယ်မကောင်းလာဘူးကိုယ့်ရဲ့အသိတော်ကြီးတဲ့ပုံပုံကိုကြည့်အခုကမြင်နေလို့ခြံနေနေမတကြီးကြီးတည်းနဲ့မခြံနေတဲ့ကောင်ကမဟုတ်ပါဘူးဆိုဆိုဆိုပုံပုံရဲ့အသိကြီးတဲ့ပုံပုံကိုကြည့်ငါတော့ဝိတာတော့ကြောကြည့်မှမင်းကမခြံနေဘူးမမကောင်းနေဘူးမရှိကြတော့မမင်းနေနေဖြစ်မှလို့ငါကလည်းထိုင်လာလို့ကျေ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 ဒီမောကဓမ္မသမီးလေးကြောင့်ဒီတော့ဘာပြောလဲအရင်ကျဲစကံဝင်လာတာလားအမှန်ကြီးဒီရမဲ့တရားထုတ်မှာအရှင်မကြတော့ဘူးဟဲ့ဘုရားဟောတဲ့မင်းတို့တရားထုတ်တယ်ဆိုတာအတိတ်ကြီးအမှုငယ်မှာမဟုတ်ဘူးနော်ငြိမ်းရတဲ့ရှင်မဒီတရားနည်းကိုပြန်အားထုတ်ဆိုင်အဲ့ကြည်လာလို့ကောင်းနေလို့ဆိုတာကကြည်လေကောင်းလို့ကြည်လို့ကောင်းလို့ဒီဘဝတစ်ခုပဲရှိတယ်ဒီနေရာတွေကိုကြိုတင်ပြီးတော့ကြင်ချမ်းကြိုတင်ပြီးတော့နှလုံးသွင်းချမ်းဘုရားအတိတ်ဉာဏ်နဲ့လို့နှလုံးသားထဲမှာရှိနေပြီးတော့ဒီခန္ဓာဒုက္ခကိုဒုက္ခတဲ့ဉာဏ်မှန်များလာတဲ့ဒိဉ္စီဘယ်လိုတော့ကဘယ်လိုအောင်ဒုက္ခရစ္ဆာကဒုက္ခသစ္စာပြနေပါလားဟောဒုက္ခသစ္စာကဒုက္ခသစ္စာပြနေပါလားလို့ပုဂ္ဂိုလ်ကအရှိဘုအရှိပါလားနားလေရလားဘာလို့နားလေလားဘာလို့ဒီအရှိဘုအရှိတယ်ဒီလားအရှိကဒီလိုမျိုးဘာသစ္စာလို့ပြောတယ်ဒုက္ခသစ္စာအလုံးစုံကအရှိကဘာသစ္စာလဲဒုက္ခသစ္စာဒုက္ခသစ္စာဆိုတာစိတ်ချင်းအမှန်တရားဟုတ်လားဒုက္ခသစ္စာကတော့ဘာလို့စိတ်ချင်းအမှန်တရားဒုက္ခနာကိုမစင်းဘူးဘုရားတခါထိုင်ရတာဒီမှာဒီနည်းဘုဖဖို့ရှိရဒီလိုကိုရှိရဘာဖြစ်လို့စင်းရလို့ရှိကြောင်းနေရတာဟုတ်တယ်လားဘုရားလို့မစင်းရရင်ရှိကြောင်းနေတာဒီရအခုခန္ဓာကြီးကဘာဖြစ်လဲအမြဲတမ်းဆင်းရဲနေတယ်။အမြဲတမ်းတော့ဆင်းရဲတာဘာလို့လဲ။ဒုက္ခဆင်းရဲတာကိုမန္တလမှားလို့လား။မန္တေမန္တကသစ္စာ။မန္တကမောင်းလိုက်တော့ဒုက္ခသစ္စာဘယ်လိုပါလို့ဆင်းရဲနေတာကမမြင်ဘူးလား။အမြင်ကမောင်းလိုက်တော့ဒုက္ခသစ္စာဆိုတာဟာဗဇ္ဇဖြစ်မှာအုံရတာမဟုတ်ဘူးနော်။ဘုရားပြန်နေတာခန္ဓာကပြန်တော့ဒါကမလို့ဒီသစ္စာကိုမောဒုက္ခသစ္စာဆိုတာပိုင်းခြားသိရမယ့်ကောင်းတယ်သမုဒိယသစ္စာဆိုတာတည်ရမယ့်ကောင်းတယ်မေတ္တာသစ္စာဆိုတာပွားများရမယ့်ကောင်းတယ်ဉာဏ်ရောတာသစ္စာဆိုတာမြင်မှမပြောမယ့်တည်းရဘောကောင်းတယ်လားဉာဏ်ဒုက္ခသစ္စာဆိုတာပိုင်းခြားသိရမယ့်တည်းရဘောကသစ္စာဘာမှမပြောမယ့်သမုဒိယသစ္စာဆိုတာသိရမယ်။သမုဒိယသစ္စာဆိုတာမေတ္တာသစ္စာဆိုတာပွားများရမယ်။မေတ္တာသစ္စာဆိုတာနိရောဓသစ္စာဆိုတာမြင့်မောက်ပြုရမယ်။ဘုရားအိုးဘုရားသစ္စာဆိုတာပဲရသည်ရမယ်။ဟုတ်လား။ဘိုင်မင်းနေနေချင်းချင်းနေနေပြီးအောင်ကျူးသားရမှာဘာသစ္စာကိုသိရမယ်တရားကသမုဒိယသစ္စာတရားမင်းတရားကပွားများရမယ့်တရားကမျက်မှောက်ပြရမှာသစ္စာပဲနှပါဒီသစ္စာလေးကိုမြင်ပြရပြင်းရှာပြရမြင်နေတယ်ဆိုတယ်ဟုတ်လားသစ္စာလေးပါးကိုမသိဘူးလို့ဆိုတာဒုက္ခသစ္စာဟောဒုက္ခသစ္စာဆိုတာဒီလိုကိုလို့ပြရမယ်ခန္ဓာတကယ်လုံးဉာဏ်နဲ့ချုပ်ပြီးတော့အိမ်မှာအိမ်မှာကမ္မအိမ်ရောက်တဲ့ကမ္မညင်းနေတာဘုရားတာကြည့်ခန္ဓာတကယ်လုံးမြင်ပြီးကျွန်တော်တို့အကြည့်ဆံစံစံနဲ့အကြည့်တွေ့လို့ရနေတာဘုရားဥပမာများရင်ပြည်တော်ကျောပူလာတော့ဘုရားကျွန်တော်ရှုနေရတယ်ပေါ့လားဟာပ
ဆင်းရဲထနေပါမယ်ယင်အင်းဒီပါမယ်ယင်ဝါဝါမယ်ယင်တဲ့ခန္ဓာကမဆင်းရဲတဲ့အစဉ်ရှိတာအရှင်ဘုရားမဆင်းရဲတဲ့အစဉ်ရှိတာခန္ဓာစဉ်ကမဒီတော်ဒီအမှုတွေတဲ့ဓမ္မစာတဲ့အစဉ်စံစာစံစံပါဠိပါဠိပါဠိမှာပါဠိဥစားကြတော့ အောင်စားပါလားဇာတိလည်းလုံးစားလေအောင်လို့စားလေအုံးလေစောင့်ကြည့်အောင်ဖြစ်နော်အဲ့ဒီကနေပြည်ပြည်နဲ့ကိုမြည်လို့မြည်တာတော်ပြီစမ်းကြည့်အောင်ပါပြီလို့အပြေပါဘူးကိုကြည့်ရတာပါအဲ့ဒီစားလို့မရဘူးလေစားလို့မရဘဲနဲ့အပြင်စားခိုင်းရင်အဆင်းတာအားရနော် အဲ့ဒါစံပြီးတော့ပြီးသုံးနိုင်လေးနိုင်လောက်ဆိုတော့အကျွတ်လာပြန်ဟုတ်ဝန်ဆောင်လာပြန်ပြီဟုတ်လားစာလာပြန်ဘူးစာလာပါလို့ဒီကလည်းတက်ကြတယ်ဒီကလည်းပြီးရမယ်ဒါမှမဟုတ်အနမရှင်တာပါဘူးလေဒါဤတိုင်းလားအဖေဝန်ဆောင်လို့ဘုဒုက္ခဖြစ်လို့ဆင်းရဲလို့ဟုတ်ကဲ့လား ဒါကြောင့်မလို့ဘုရားရှိတော်ကားတဲ့ဒုက္ခဒုမုဒ္ဒရှိတယ်ဆံမုဒ္ဒရဲ့ရောကဆံမုဒ္ဒရလည်းပါတယ်အဲ့ဒါဂျုံးပါလေ။ဒါဂျုံးပါလေ။ဇိကုကပရမဘောဂဇိကိစ္စပရမဘောဂဆံမုဒ္ဒရမှာရောဟုတ်လား။သူဆံမုဒ္ဒရဘာရှိပါလဲ။ ကျင်းရတယ်ငိုးရတယ်နားလည်တယ်နော်ဒီယောဂအဲ့ဒါကျိုးလို့လည်းတော့ညီသားတောက်လိုက်တဲ့အခါနည်းနည်းလေးညီလို့တယ်မလားကြော်ရင်လေးတောက်လိုက်တော့ကြာနည်းနည်းညီလို့တယ်မလားသူ့ခိုင်းလို့ဆင်းပြေတယ်လေခိုင်းလို့ဆင်းပြေတယ်လေအဲ့တော့ဆာလုံးမွေးတဲ့ပြီနေတော့သူ့ခိုင်းတော့အဆင်ပြေမှာမလားဟမ်ဒီကနေ့ချက်ချက်နေကြတာချက်လာညီနဲ့ဖြစ်တော့ ဒီနေ့တော့လည်းတပည့်လောက်ဟောပရိသတ်တော်တော်ဘုရားဒီနေ့တော့ပါလားနားလည်တယ်နော်အဲ့တော့ရှင်ပြာဒါတော့လုံးမဝဘူးဟိုကတော့မဝရလို့ဘုရားတွေကလည်းဒါကိုရှင်းတယ်ဘယ်လိုရှင်းလဲလုံးဝမကောင်းတဲ့ဘောလားဘုရားစိတ်ကဖြစ်စီတယ် တို့ရမေလာကြာစီကြောင့်လုံးကငွေစီဝင်ထူးထူးဘုရားဝတ္ထုကိုတောက်သုံးနေခံရတယ်ဘုရားနဲ့မပြီးတော့ဘုရားနဲ့မပြီးတော့ဘုရားနဲ့တောက်စားမေးရစီကိုရမိဘာမလုပ်လို့မပြည့်မလို့ရှိနေဘူးတော့ဘာသာလုံးကြီးနဲ့စဘုံသားကြီးတော့မကောင်းတာပြောတာလေးကိုဘုရားမှမဟုတ်တော့မကောင်းတာဘူး ကံရင်းကိုပြစီတယ်အဲ့ဒါကြောင့်ဝစီကံကိုပြစီကုန်တယ်မြောက်ကံကတော့မပြောဘူးဘုရားမှာချုပ်ချိုးဥရမေရဆိုမျိုးအစီအစဉ်ကံကိုဒီလိုအလုပ်လုပ်ပြီးတန်ဆုံးမောင်းတော့ကျူးလို့စီနေတဲ့ဒါကတိတ်တောက်ပုတ်ကောင်းနေတယ်ဒါကလည်းမဟုတ်ဘူးလားလေးတော့ဘာဖြစ်လို့ဒီစားရလဲလုံးချောင်းအောင်ပြစီတယ်ဒါလည်းနော် အဲဒီငါးပါးဒီမှာကိုလုံးဝအစားချက်အဲ့ဒါနဲ့ဒီနေ့ပြောနေတယ်ဒီလိုမှလူကြီးဒီကရမတို့ရဲ့တက်တန်းကရှည်ကြီးတာအင်းလူတရားရဲ့ဘဝကတည်းကဘယ်နှစ်ဆက်နိုင်ရှစ်ဆယ်ပြည့်ရေပေါင်း300ကျော်လောက်ပဲရှိတယ်လူတရားတက်တန်းကလူရေပေါင်း300ကျော်လောက်ပဲရှိတယ်ဘုရားကလေးကဘုန်းတော်ကြတော့မှဒီ ဒီအဲ့ဒါ၃၅နဲ့၄၀ရှိတဲ့ဇာတ်ပါဘူး။၄၀ရှိလို့ရှိတယ်။တပေါင်းပေါင်းရှိ။တပေါင်းရှိတယ်ပေါ့။၆၀ကျော်နဲ့ဆယ်ဆယ်တော့ထောင်မှန်းရှိတော့။ထောင်မှန်းရှိတော့ထောင်မှန်းရှိနိုင်ရည်ရည်ရည်ရထောင်မှန်းရှိ။အဲ့ဒါမှာဒီအတွေးတွေပြက်ကြတာတရက်ကုန်တရက်မှာ
မလောကမှာနေရမယ်သူပုံဆုံးသွားပြီဘဒုနဲ့တည်းနေမှာသိဉာဏ်အတက်နေလာသိဉာဏ်နဲ့နေလာတတိချာကြီးတတိချာကြီးရာဓမ္မနော်တို့မြင်ခဲ့တဲ့ဉာဏ်နဲ့နောက်နေမြင်ရမယ်ဉာဏ်နဲ့ဘယ်ကမြင်တယ်မြင်ခဲ့တဲ့ဝိတ္တကမြန်ပြန်ပြီးတော့တဲ့မြင်ရမယ်ဉာဏ်ကမြင်နေတယ်ဘုရားဒါဆိုအဲ့မှာမြင်ရမယ်ယုတ်ကိုမြဲတော့ခြင်းမှာသိလို့ရမယ်ဉာဏ်ကဘုရားမြင်တယ်ဒီလိုရတဲ့အသက်98ဆိုဘုရားဇနာ7ဆိုဆိုရင်အသက်တော့ရှိနေတုံးလို့မရဘူးဟုတ်လားတရားလို့နာခွင့်နာနေမနာနေတော့ဘူးတရားလို့မမှတ်နိုင်တော့ဘူးနိုင်တော့မှပဲမမှတ်လို့တော့ဘူးငါဟာအနုမောဒနာလို့ဟာနာတောင်းတာစိတ်လုံးနေတယ်ပေါ့အဲဒါဆောက်ဆံကြော်ကလေးပေါ့စိတ်လုံးလာတယ်ဒီဆောက်ဆံကြော်ကြီးစိတ်လုံးလာဘူးဒါတို့စိတ်လုံးလာတဲ့နေ့သရတရားစိတ်လုံးဝိရိယစိတ်လုံးလာတတိတွေစိလုံးသမာဓိတွေနဲ့စိလုံးဉာဏ်ဉာဏ်တွေနဲ့စိလုံးပါလေ။ဉာဏ်နဲ့နော်။သတ္တရားကြီးအတ္တိတွေပေါ်အမှုငယ်တဲ့ပုဂ္ဂိုလ်တွေ။ဘုရားရှင်ကသရဏဉာဏ်နဲ့သိလို့အကြည့်ကြည့်ပါလား။ဘုရားရှင်ကလည်းတကယ်ဒါအားကောင်းတဲ့ပုဂ္ဂိုလ်တွေအမြဲတမ်းနဲ့ရှိနေကြတယ်ဉာဏ်အားရှိတဲ့ပုဂ္ဂိုလ်။โอ้หมูกูไม่ชื่อรู้มาเปียงหมูตีขันมั่นเนี่ยอัตถกฤตยานามีสูตีมขันเลยเนาะบอลาได้เวรณาก็ตีมขันเลยเนาะตีขันจริงๆสิไม่ชื่อหรอกเอ้อน่ะก็บอกว่าตระหนี่สู้ล่ะดิหาน่ะมันสู้บ่ดีเนาะสู้ก็อะก็สู้มาสารณะก็สู้มาดิအဲ့ဒါဒီတစ်ခါတည်းငါတည်းအဲ့လိုမပြောဖြစ်လာတယ်။ငိုရင်းကံလုံးမှာအဲ့တော့ပန်သွားတာရှိ။လုံးလုံးကံတော့အစင်းမပြေဖြစ်လာတယ်။လုံးလုံးကံကိုအလုံးလုံးမင်းနဲ့မဟုတ်တော့မှာမဟုတ်ဘူး။မဘာကံလိုက်တာ။ဘာကိုမင်း။ဒါတော့ဘူးပြီ။ဘာကံစမစရင်းတော့လာတော့။ဒါစီးတယ်ငါမျိုးနဲ့တိုင်တာပြီးလို့ဒါမျိုးတို့ကတော့ဘူး။ဒီမှာနိုင်တဲ့ဇနီးကြတော့ရှင်းမှာခါမကြက်တယ်ခါမကြက်တော့ဒီစိတ်တော်မှာဆိုင်လက်ချမ်းငါသာရင်ငါဘွားတုံးနိုင်တော့ရှိနေစိတ်တော်ချားလို့ဘယ်မှာချားကြတယ်မသိဘူးဘာနောက်ပါကြည့်တော့ဒီအဲ့ဒါဆောင်ကျင်ဆုံးပေါ်စံပြီးလို့ပဲပါအဲအဲ့တော့ဒီအမုန်းကြီးဒီလိုကြီးမှာခါမကြက်ချမ်းလို့ပြောတာအဲ့တော့ဘုရားတော်အင်းအဲ့တော့မြင့်လေကွာ။ဟောမြင့်မြင့်လို့ဆိုတာတရားဓမ္မခန္ဓာရဲ့အမြင်ချမ်းအစ်လို့ဘုရားနော်ဒီတိစလို့ဘာဝိညာဉ်လုံးဝလေးရတယ်လေစလို့ကိုသိပြီးတော့ဝိညာဉ်တည်းပြီးတော့မလို့ရှိတော့အလုပ်ကမလုပ်ရှင်တော့ဘုရားထင်တယ်လို့ဆက်လိုက်တော့တရားမလို့တရားအထုတ်တယ်ဆိုတာဘုရားကအသံမြတ်လို့တော်တယ်မှာဇရာဒုက္ခလမြတ်တယ်မအုံရင်းလေးမှာတရားကိုအထုတ်ရတယ်ဘုရားကသုံးပါမဆက်ခင်မှာတရားကိုအထုတ်ရတယ်သံဃာတွေတပါးနဲ့တပါးကလူကြီးညဉ့်ရှိတဲ့ခါမှာတရားအထုတ်တယ်တရားအမတုံနိုင်တဲ့မထုံးရဘူးတို့လိုမြင်ရတဲ့အကြောင်းကြီးရဘုံမင်းဇာတ်ရောက်တော့ဘုံမင်းဆံဖို့မင်းနတ်ဘဝခေါင်းမတွေ့ယုံရတရားဆံဖို့မင်းဘင်္ဂမြောကွယ်ခြင်းတတ်တော်ဆံဖို့မင်းတာကြည်တော်မှာဝစီမဘုရားဆံဖို့မင်းသံဃာသိပြီးကွယ်လာပြီသံဃာတစ်ပါးနဲ့တစ်ပါးကွယ်လာပြီစေဝန်းကြီးကွယ်လာအဲ့ဒီတော့ငါကစိုးလုံးကိုဘာဖြစ်လဲလူတွေလည်းကွဲတယ်ဒီတခါပြင်းကြည့်အဲ့ဘုရားဘုရားမင်းကြီးကမစီအောင်လို့ဖြစ်နေဟာဘယ်တော့ဝင်ကြီးလဲဘာဖြစ်လဲဘာလို့ညံနေလဲဘုရားသာသနာ့ကိုလည်းကိုမင်းဘယ်လိုကြပါ့မလဲအနာတော်ဘုရားကိုဆောင်းဝယ်ဖို့အတွက်သက်ဆန်လို့
Thì làm giáo cơ hội anh em mình có nghĩ ra cho anh mà đưa anh ra ra được chị đấy ra ra được cô cô đã rút số một cái này bây giờ thì ai đó đi mà không cô vừa mới vào và đi lên sửa tôi nghĩ phát động là sự tôi mà chưa nghe được là nó là gì sao mà lại được thay anh sao mới ở nhà bị sao mới ở nhà bị chung sao không sao không giảm gì giải quyết một chút được là gì đó trên chat tôi nói luôn bây giờ lấy lại tôi nói luôn không nhớ được nữa bảo mà lên nãy là một một hút một hút đã được tôi được tôi chi đi rồi chỉ đạo tôi là uzi là cái gì mà vừa gần đây mà tôi đúng là lúc xưa cái này là bà mà cái gì bà luôn ai uzi là mà anh tôi cũng là bốn kilo mà cái này tôi là bốn một chi như thế này tôi mà xin nghe này nghe mấy bà này mà đang ngủ ada di mana aku ada di mana kami di sini siaran di mana siaran nama di mana kami di sini siaran di mana di kami di mana di mana sahur siaran di mana pesan di mana sahur kan di mana di pesan di mana di mana eh pesan di mana di mana sahur kalau di mana sahur buka buka di mana kan ada lagi apa kalau di mana di mana kalau di mana di mana di mana kalau di mana bây giờ chúng tôi đang sống đâu có sống nhỉ cho nên muốn làm gì là muốn đi được chỗ nào là muốn đi được các bạn chỗ nào có chỗ gì đó tôi cảm thấy đi được núi xa cho nên núi xa được khé được đi xa về chân là một sáu mươi vợ đi xa về ta bây giờ còn đi chúng ta sinh ra ao vi đó là gì tôi đi lên sáu mươi đó là sự chỗ ở bạn ở nơi nào đó là ở đâu là sáu mươi là một tôi đi tôi đi nhà đó ở chỗ ta nên nói chuyện gì được chứ à con sống bây giờ bây giờ sống anh bây giờ sống sống đi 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 vào kéo đi à đây cả một đồ mà chỉ để cho à ba người này cho một đồ đẹp chứ còn mấy đồ mà như vậy có nghĩa là một đèn đồ đèn một chút mà đây thì cái này cái này bạn cái gì nhá để đi vào à con nói chuyện đồ mà đây là đồ làm của đấy đây là sau khi đưa sau đây cũng đang bị cháu chẳng à mấy người đã sau đó đồ mới vừa lọ của mình lúc nào nói với chúng tôi như vậy nhé chứ cô ta nghe nói đi điều chuyện đi đó chụp sáng lên sáng lên lên như vậy thì là chụp đi là chúng ta đủ chụp đủ thuê em thế là người thân nhà đủ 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 thuê em cũng là chuyện là chuyện sẽ ưu tiên là khách chân nhà người ngoài chứ mà bảo mất chi đủ anh ấy về lên mà cái này đủ đó mà đi nhưng mà có chuyện thì tôi sẽ làm đau xỉn mà chỉ một chút ông đi lên lên đó mà xong ra rồi là mình sư huệ tao này thế là mà suy đi bằng nhà mình đó mà là sẵn ra địa về biểu này đó có thể là mình làm là một biểu đồ nên cái anh đến một nên cô chỉ có sư huệ quên sự nghiệp để giải cứu mình để anh không được thế chỉ có mình ba mươi ba chỉ sinh nhà đã hết thế chỉ có còn mình đã đi được anh sinh nhà cái số đàn ông mình không muốn được quy luật gia đình này mà quy luật cháu này mà quan tâm mà được tăng áp ba mươi sáu sẽ chỉ tăng áp ba mươi sáu sẽ chỉ ba sáu sẽ chỉ để quy luật à quy luật quy luật như thế sao được mua nhà quy luật cái này mà đi đâu mà quy luật cái đó mà đi đâu mà nhà này cái mà đi gì gì sao được như thế à lúc mà tôi đi cháu này bố tôi sao đi cái này cái gì mà lâu rồi nếu mà quy luật cái gì mà quy luật gì ai sợ lúc bây giờ cô đó, ai là xia rồi cũng chỉ là xia rồi, nhưng mà người xia này chỉ là chỉ, chỉ là xia rồi. Nếu mà cô đấy là xia, sao sẽ là người xia? Mà xia đó là xia này, bao nhiêu người xia? Sao không là sao thì là được nhưng mà người ta đi ra chỉ là đi ra rồi, đi ra rồi, bây giờ đây mà là anh ta đi ra rồi, ai là người chỉ chỉ là đi được cái cái sao chỉ mình là sao không là sao? Chỉ là tôi có mà, nhiều người xia này. ก็ทำให้ดูจะคุ้มกูไปเสียบุญช้างยิ่งต้องยิ่งช้างอะไรจะเพื่อการอันนี้ไม่มาเยอะเท่าไหร่ตัวช่วยด้วยกูสร้างนี้ยิ่งสร้างนี้ยิ่งในจานนี้ไม่ดีกว่าในนี้ดีกว่าสร้างนี้ดีกว่าจานนี้ไม่รู้จริงที่ข้าพูดผิดผิดรู้อย่างอาบัติผิดรู้อย่างผิดรู้มีอะไรบ้างอาบัติผิดรู้อย่างอะไรต้อง
ရှိလို့မရတာပါရဇိတ၄ပါးပဲရှိပါရဇိတ၅ပါးမှာရှိလို့မတူဘူးသူပါရဇိတ၄ပါးပါရဇိတကြံ့ထားတဲ့ပုဂ္ဂိုလ်အားလုံးဖြစ်ခြင်းကိုယ်ကြီးဘုံကိုပြောမှရဒီနမမီကဘုံကြီးဘုံပြောဘုံကြီးကဘုံကြီးဘာလဲဒီဘုရားအထုံးကြီးမင်းရဲ့ဘုံကြီးရနိုင်ဘူးဒီလိုနဲ့တောင်းပါသာသူတွေဘုံကြီးဘုရားဆိုဒီလိုမှာငါဘာကြည့်တာတော့မလို့ဘုံနဲ့ပေါ့ဘုံကညာအဲငါ့ဘုရားတော့မလို့ဘုံပြတယ်ဟုတ်ပါမို့လေတန်ဃာတော်တွေပေါ့ပြီးတော့ဆရာလို့ပြီးတော့ဟုတ်ဟိုအားနဲ့ဆက်ဆွဲညာနဲ့ဆက်ဆွဲဒီဘက်ကပုဂ္ဂိုလ်ကြောင့်ဤကံကိုဘဒ္ဒတကောင်းစကလုံးနဲ့ကြားရပြီးဘာအဘတ်တင်တဲ့ဘုံကြီးဒီကိုမျိုးပြအဲ့ဒါကိုဘုရားဖြစ်ကြောင်းကိုစိုးရတော်နေသာသနာစိုးရတော်နေအဲ့ဒါလို့ဒီတစ်ခါကျန်ကြလို့ရှိပြစ်စွတ်တောင်းနေတယ်တန်ဃာတော်ကိုပန်းဘုရားပုဂ္ဂိုလ်ရဲ့သံဃာတနာစင်ရာတိတောင်းသိပြီးတော့စီရင်ရအဲ့ဒါလို့ဘုရားရဲ့ဆိုတာသိလို့ရှိရင်တော့ဒီပြောရတာအရင်ကငါတော့စောင်းပြီးလိုအပ်လို့ရှိတယ်ပြီးတော့စီတောင်းကြပါဗျာဒီနည်းတော့စောင်းပြီးဒီမှာတော့အရှင်ဘုရားကမှဘယ်တန်းနဲ့တူဓမ္မစီရတောင်းလို့အောင်ဒီလိုတော့တော့ပါဘူးဒီလိုတော့ဇဂန္ဓမတို့ပုံပြီးတော့မင်းပြီးတော့မြေတော်ကတပည့်ရောင်းလို့ရှိတယ်တပည့်ကာရတာတွေစီမှာအဲ့ဒီတပည့်ရာတွေကမောကမ္မကြီးကိုသိစီခံအဲ့ဒီကံမြာခန္ဓာကံတော်မရှိတယ်ဘုရားကပြည့်စုံအဓိကမှာပြန်ရင်တော့ချက်ချက်ပြင်မှာလာပြီးသားဒီဝိဓမ္မဓမ္မပူဇာနဝကမ္မတိဒီမှာဒီတပ်ပြည့်အပွဲကြီးသိထားတယ်သူတို့ကစနေရကြသူအပြီးချတာသူတိုင်းစနေရထားတယ်ဒီမှာကဘုန်းကြီးလို့ဆိုရင်ဒကာမမတို့ဘုရားဒုက္ခဒီကမူတဲ့ဥစ္စာတပ်ပြည့်ရတဲ့သူပြီးတော့ဘာလို့မှကျွန်တော်တို့ဘာလို့ကြဒီကကြီးသူတောက်တော်မှာဆိုရင်မာမမှုဉာဏ်ကြီးဒီဆောင်တော်ကြီးသမဂေါတာလမ်းကောင်းတော့တစ်ခါကြံရတဲ့ဘုရားသူမငင်းသားတော်ကိုမြည်သူမလူသားတော်ငါးသားတော်ကိုမြည်ငါးသားတော်ကိုမြည်သူကလည်းအဲ့ဒါဒေဃာရမတို့ပြောမောကမ္မတိအဲ့ဒါဝိတုနည်းတို့ဒီကံကတော့တစ်စိတ်ပေါ်တဲ့သဘောသူတို့ကံနဲ့တိုင်းမဆန်ကိုဆောင်းရဲမှာကပ္ပိယကာရကတိနဲ့သူကပ္ပိယကာရကတိနဲ့ချို့တို့ဘုရားရဲ့ပြုလုပ်ပြီးတော့သာသနာပြုပြီးဘုရားတက္ကသိုလ်မှာဒီလူငန်းကြီးကအများကြီးစက်တယ်ပါကနရထားရတယ်။ဘုရားဘုရားရတဲ့မိမဆုံးကြီးအဲ့လိုပဲစီးပြီးဆောက်တာ။ဘုရားလည်းလေးတော်ကိုကြ။အဲဘုရားတော်ကဘုရားဆက်တယ်မစီစီမစီစက်ပစ္စည်းအကုန်ဝယ်ထားပြီ။ဘုရားနဲ့သူပတ်စံတိုင်လို့ဝယ်ရမှာကိုတပည့်ရကြတာကလည်းစင်အပ်ဆောင်လေ။အထူးအဖြစ်ဘုရားဘုရားဒီကဘုရားအထူးအဖြစ်နတ်တိုင်းတိုင်းကြောင်းဆောက်ဆောက်ပြီးတခါတည်းကြလို့ဒီဒဂရမကြီးကဒီနည်းတော့ပြီးတော့ဝိသုသင်္ကန်းနဲ့ကိုက်သင်္ကန်းနဲ့ကံတိကွာလို့စီမံကြတော့သင်္ကန်းကံဝိသုပေါ်ပါမနဲ့ပြီးမြတ်အဲ့ဒါအစိုးရဘလိုင်းမနဲ့ပြီးအဲ့ဒါကိုဟိုသင်္ကန်းလိုကံကိုဆူပြီးတာဟိုပေါ်မှာပတ်စံပါမနဲ့တိမထားဘူးဟိုမစီမံလို့ပြီးတာအဲ့ဒါကိုအဲဒီချုပ်ပုဂ္ဂိုလ်ရင်းနာနဲ့ပြင်းနေတယ်အဲ့ဒါကိုဘုံမနေရမှာပါဘူးနောက်ရှိရတော့ဝိကောင်းနဲ့ဆူပြီးတော့ဆက်ဆွဲမကမ်းမဘူးအဲ့ဒီလိုမျိုးနည်းနည်းချိန်ချိန်ပြီးတော့မချိတိလေးလေးကိုဇက်ပေါ်နဲ့လက်ခါရစိတ်ကပန်းစားမှုစိတ်ပန်းစားအဲ့ဒါကိုကိုယ်နဲ့မအပ်ဆက်ဘူးကိုအများကြီးဆော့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 နေတယ်ပြစ်ရှိတယ်အခုတို့ကံချိုက်တယ်ဘာအင်းစင်းတယ်ဘယ်မှာအရာတွေမရှိဘူးလို့ဖြစ်နေတယ်ဒီလိုမျိုးတွေကလည်းအိုးစေရနာဘယ်နည်းရည်ကြီးဟုတ်လားစေရနာမင်းအကျိုးပေးမှလည်းတဲ့ဒါရမကြီးစေရနာမင်းဘာမလဲစေရနာပြစ်ပွင့်ရင်အကျိုးပေးတယ်ပြစ်ပွင့်တယ်စေရနာမွေးရင်အကျိုးပေးမွေးတယ်လို့ဟုတ်လားစေရနာတော့ရပြန်ပြောပါမတော့ဘူးတန်ကောင်းတယ်စေရနာမွေးဘူးတန်မွေးတယ်စေရနာအာကြီးအကျိုးပေးအာကြီးနားလည်နော်အဲ့တော့တရားကုသိုလ်ကောင်းမှုတွေပြုလုပ်တဲ့ကဒါနာကုသိုလ်လူလူတိလာကုသိုလ်ဆောင်ခြင်းဆောင်ခြင်းသမထဘာဝနာပေါ်မှာဝိပဿနာပြန်အားထုတ်အားထုတ်စေတနာဓမ္မတူအားထုတ်အဲ့ဒီဗราတရားအာတိပြီးတော့ဖြစ်နေပါစေ။ဘုရားတခါတော့တရားနဲ့အာထုတ်ပြီးတော့ဘယ်ဝေဒနာပေါ်ဖို့ဖြစ်ပြန်သမင်းလို့ပေါ့။မလုပ်ဘူးမရှိဘူးမပြောင်းဘူးဒီခန္ဓာအမိကြောင့်ဘူး။တသံတရားလုံးမှာငြိမ်းချမ်းသာလို့မှာလို့ဘာလို့ပုတ်ခဲ့တော့မင်းနေ။နာခဲ့တော့မင်းနေ။ပေါင်းွက်မင်းအွက်ညင်းွက်ညီကမကိုကိုတို့ပြေးချင်းတို့နဲ့ပြေးခဲ့တော့ဘဝမှာနားရတယ်ဒီဆုံးကတဏ္ဏမြေခိုင်းတာမလို့ဘူးမရှိဘူးမအောင်ဘူးပြစင်းပါအောင်ဒါတရားနဲ့ဇေနမဝိရိယတည်ပြီးခန္ဓာစီကိုဉာဏ်ကြီးကြိုးစားအားထုတ်နေစေ
你有事情，老板，你那股票都骗他，老大的你那股票都骗他们，老板的你那股票都骗他。今年的老板都打磨的死了，毕竟是九三八年来的，八股民主林都没有他们表面工资，都看不到民主，哎呀妈的，八股民主，第一步，第二步不要，我第二步你。下了这样的，下了没有工作，我们听的，看他进度度，给他他妈的看他那娃，除了看他那娃，弟弟的看他那娃，弟弟的，他不要你那的，姐弟的那个，我一个姑娘没会唱歌，下了人家点味道，俺那都懂的了嘛，要么给我们唱一段的，其他的咱来唱，不要放那么好吧，你别唱的，没你别唱的，单位面，这样老多，出林子都阿去。都在往厂里，人家都离家的都没有拆嘛。哎，咱们就民生物品，人家有民生呀，人家进了不少呀，人家那不少呀。你那个人家这个农村的这个老百姓，不管是哪一样辛苦的人呐，帮助俺们，不管是西人、东方人，如果跟他跟那那那都那都呀。如果说你是用输赢的，我在比比，谁的能赢你？啊，绝对没赢你！五零八六十元奖的，三个三亚大家的阿信没比，你也参加的阿信没比，我发了比发了便宜的，哎呀，黄没赢你！谁的能没赢你？绝对没赢你！哦，你在这里，你他妈的这个朋友把铁蛋的铁蛋上带着他。那你们是贵的嘛？哦，那么你们不要去说，多那个的，那么什么？啊，别过来你的，不要去的，俺们一个收入，皮都你家呀，皮都啥家呀？哎呀，帮你们，谁的那么一路，啊，就不用为难，哪里为难？谁的那么一路，那么一路，就不用为难，不是帮忙了，就不用为难，没当他妈的，就不用为难了。虽然呢，阿高呢不够努力，你看这些有些事，啊，就被高你呢被发现了。但刘立茂不够努力，你看咱们有的几多个？我当时那为那西安里嘛的基本上，你看这方面这方毕业了，你对不？这就不够了，上不去，干不去，到了多少了？到了多少了？那所有不够的家长，别看他们难度的，最着忙的嘛，都少点着忙的人都劳碌吧，剩下的、剩下的，哦，哎呀是，哎呀，把钱嘛丢了，虽然干嘛为别人做到，但是不管努力我回来的呀，好吗？不管努力啊，没少钱也少点，没少钱啊，这说的不够的心也比这说的不够的想办法帮上忙来的。红桃几条古老面条牌的，就到不过你，你要带几条的，就不过你，你不白跑了，兄弟们。这是不过的年糕饼的，就到不过的年糕两块糖了。不过的油干的，你还记得？这就到不过的油干的，第二块糖了。还在多了，在西方买糖来着。这就不过的有生意干啥吧？你这就不过的没市场买糖来着。不是，这生意炒不上的。培养感，这后边的皮包的，不管路面的，当今的猪肉就比我们那个好。当今的猪肉，谁的那今的猪肉就比我们猪肉的，满足新鲜的。你敢说你那么吃点包谷的，那你不能干吗？路边的那个新鲜的。你敢说你我阿高的包谷的，我他妈的，你人家不知道我抢哪里？把这个心里拿着呢，把这个又给收下的呢，你拿着你上头，谁光谁拿着我们干活，你拿着我们干活不行，你拿着你不怕不怕你拿着穿的，你拿着眼睛我上干活不行了，不过你他妈进来眼睛把你眼睛还有手机干干的，你拿着他这个谁光谁拿着他的不过不行，你拿着你的不过不行，你把你眼睛都心里拿拉房进进去。俺俩都是那嘞，那你把都都那嘞，都俺在那在都那那那都是，你谁他妈拼命要我妈拼命的，好听吗？都他妈在我在这里都不听，他妈你看这个的，俺在都在都干那个啥的。
ဘုရားသက်ကိုသက်ခွင့်နေတဲ့ပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်ရဲ့ဒီသနာတစ်ချောင်းလုံးမှာမြည်ပြီးပုဂ္ဂိုလ်မှာစုဆောင်ဖြစ်တဲ့ဒီလူတွေတော့အသက်ဒုက္ခကြောင့်ဘုရားဒီကိုမတတ်ဘူးဆိုရင်အသက်ရှင်တယ်ဤစေရင်ဘောနာတဲ့တော့မငင်းစေရင်ဘောတောင်းတင်းနေဘုရားကဒါကြောင့်အဲ့နာတွေကအားလုံးစုံလုံးပြီးကြည့်တဲ့အခါမှာဒဂါရမတို့စေရနာတော့မကောင်းတဲ့စေတနာသည်မကောင်းတဲ့ကြိုးပေးတယ်။ကောင်းတဲ့စေတနာသည်ကောင်းကြိုးကိုပေးတယ်။မဟုတ်ဘူးနော်။ဟိုသူတိဋ္ဌသုံးတဲ့ဒုက္ခတာသုတ္တံမျိုးဖြစ်နေတယ်။ကာယေနဒုက္ခတံသရဏိဝါစာယံဒုက္ခတံသရဏိမနတံဇုတိတံသမဏိ။ဒါလို့လေအရှင်ဘုရားမဟုတ်ဘူးမင်းကောင်းဘူး။မကောင်းတဲ့ကောင်းတဲ့ဒုက္ခနဲ့ဝစီကံနဲ့မနတံဒုက္ခအရှင်တဏိနာချေကုန်တယ်။သောဘုဂောတို့သည်မကောင်းသောတဏှိသာလျှင်ဒုစရိုက်တရားတို့ကဒုစရိုက်ဒုစရိုက်ဒုလာဇူဟာတို့သည်မိတ္တပုဂ္ဂိုလ်ဟုသည်ကာယကံမတချင်းမြုပ်တွင်မတချင်းစိတ်တွင်မတချင်းတဲ့ပုဂ္ဂိုလ်ဟုသည်မကောင်းသောတဏှိသာလျှင်တဲ့ပုဂ္ဂိုလ်ကာယေနသုဒိတံသရံဒီဝါဇာယံသုဒိတံသရံဒီမနမသုဒိတံဒီမံဥပဒုပါယံသောဟောတိဝိုင်းတို့မနေမောလေးရဲ့ကာယကံသုဒ္ဓံကောင်းဝိတံဝံဖြစ်တဲ့ကောင်းတဲ့ကာယကံဒီကောင်းတဲ့ဝစီကံဒီကောင်းတဲ့မနောကံတို့ကိုဥတည်ပြီးမြတ်အောင်ပုဂ္ဂိုလ်ကြီးတဲ့ကောင်းသောတဏှိတာကောင်းသောမြင်နဲ့ကြည့်ကောင်းသောနေ့လည်းကင်းကောင်းသောညမြင်သိပြီးကောင်းသောဘာခြင်းတို့ကောင်းသောမှုတော့ခြင်းနဲ့ကောင်းတဲ့ညနေခြင်းနဲ့တို့ကောင်းတဲ့တွေးတော်စေနာဒါနတရားဒီကောင်းမြင်တဲ့ပုဂ္ဂိုလ်တို့ကိုဒီဘဝမှာဒီနေ့လို့စိတ်ပြင်းလို့ပြင်းပြီးသွားခဲ့ပြီးတော့သတ်မှတ်နေတဲ့ကာယကံဒီတော့ဘာမှမရတော့ဘူးတိတ်ကောင်းတော့ဘူးဖြစ်ဖြစ်ဘုဂုတ္တကောင်းမှုသည်တဲ့ဘယ်လိုဘုရားလဲနိုင်ဝါသုဂရိဘုရားကိုရောက်ပြီးတော့ဖြစ်ရင်တကယ်လို့သာသီမရတ္တအာဂိတရိယတာဘုရားမြတ်တာတာဥက္ကပရိနောဟောတိဘုလောကကိုပြန်လည်မြောက်ရလာရောက်ပါမစေချမ်းသာကြွယ်ဝနဲ့ဒီကောင်းသတ်ပြီးဝိရဏသုံးပါးကိုရှိခဲ့တဲ့မိဘချမ်းသာကြွယ်ဝကိုဥမ္မာတော်ပြုရတတ်တယ်သတ်ဆိုရင်စေတသိက္ခာကမရှိတဲ့ပုဂ္ဂိုလ်မကောင်းမှုအကုသိုလ်ကာယကံဤအကုသိုလ်ဝစီကံဤအကုသိုလ်မနောကံဤမြေတာပုဂ္ဂိုလ်တို့တော့ရောတိဏကံမိဏကာယကဒွေတာပရမရဏဒုက္ခတိဝိနိပါဏဥပမေစုတိကာယကံမတတ်ခြင်းဝစီကံမတတ်ခြင်းမနောကံမတတ်ခြင်းတဲ့ပုဂ္ဂိုလ်တို့ကဤတဲ့ဤလုံသွားခဲ့သူရှိပါဘူးဝိပါဒဝိရေဖယောဖယေတောက်တဲ့အပေလေးကိုရောက်ရတဲ့နယင်းကြီးရောက်ရတဲ့ဒီပဲဒီလိုလို့လူလာဖြစ်ရင်သာဇေမနုတ္တရအာဂိစရိညာတံမိစ္ဆာပုဂ္ဂိုလ်သောဟောတိလူလုံးပါကိုလူလာဖြစ်ပြန်တော့လာစီရင်သောမတဲ့မိဘတို့စီမှာဖြစ်ရမယ်။ဘယံမသိတရားမသိသံဃာမသိတဲ့မိဘတို့စီမှာတော့ဖြစ်ရတယ်။ကံမွေးညံွေးတဲ့မိဘတို့စီမှာယရဏသုံးပါးနဲ့အလွန်ဝေးတဲ့မိဘတို့စီမှာတော့ဖြစ်ရတဲ့ဒီနေ့တဲ့။တောင်းတနေမယ်လို့မဖြစ်တော့ဘူး။ကောင်းတဲ့ဘဝတွေကအလန်းလို့ပြီးတော့မကောင်းတဲ့ဘဝတွေကအရှင်းကြီးပုံစိုးပေါင်းပြီးဘဝတွေအရှင်းကြီးဖြစ်တယ်။ထို့မကောင်းတဲ့ဘဝမှာရောက်သွားတဲ့အခါသိရတဲ့မကောင်းတဲ့ဘဝတွေအလုပ်တွေလုပ်ပြီးတော့လောဘဒေါသမောဟတွေနဲ့အရှင်းကြီးပုံပြီးတော့သိရလောဘဒေါသနဲ့ပြီးငြိမ်းပြီးတော့အပေလေးလုံးတောက်ပြီးဒီကောင်လို့အမောင်ကလားအမောင်ကသွားချင်ပြီလေဒီလိုချင်းအလင်းကလားအမောင်ရောသွားချသူလဲတယောက်တည်းအမောင်ကလာအလင်းမသွားချင်ဘူးဘုရားအလင်းကလာအလင်းမသွားချင်တဲ့တောင်းချင်းလူမျိုးလေးစားကိုမဆောင်ရဟောတချို့အမောင်ကလာပြီးအမောင်မသွားတာအတူတူအရင်ကလုံးစင်းရတဲ့ဘဝနဲ့တန်စင်းရပြီးတော့ဘုရားဖြစ်တယ်စင်းရတဲ့ဘဝမှာဘုရားဖြစ်ရတယ်အတိတ်ဘဝတွေလည်းစင်းရတဲ့ဘာမှကုသိုလ်စိတ်မရှိဒီလိုတော့စင်းရတဲ့ဘဝဖြစ်တယ်သူပုဂ္ဂိုလ်ကစီးရဲဘဝဖြစ်ပြန်တော့ဘဝမြင်တဲ့စီးရဲဘဝတွေမှာစီးရဲဒုက္ခဘဝမှာရည်စင်ရတယ်မဟုတ်သူကအပေါင်းရလာပြီးအမောင်ကိုသွားတဲ့ပုံပေါ်တချို့ကအတိတ်ဘဝကစင်စင်ရဲဘဝမှာလာကြဒါပေမဲ့ပစ္စည်းဘဝမှာမကောင်းဆွေးလုံးကိုမျိုးပင်ရလို့ကိုယ်တော်နေရတဲ့မျိုးပင်ရလို့ကိုယ်တော်အဆုံးမကိုနိုင်လိမ့်မကပင်ရလို့ဒီတရားလို့ဒီနာရီတရားလို့နှလုံးသွင်းမယ်အဲ့ဒီပုံပေါ်ကြတော့အမောင်ကလာပြီးကိုအလင်းကိုသွားတဲ့ပုံပေါ်အလင်းကလာပြီးတော့အမောင်ကိုသွားတဲ့ပုဂ္ဂိုလ်အချို့ပုဂ္ဂိုလ်အတိတ်ဘဝကစဉ်းစားနေပေါ့။ဒါပေမဲ့အချို့ပုဂ္ဂိုလ်တွေကဘဝချမ်းသာတာချမ်းသာဝါချမ်းသာတဲ့အတိုင်းအဝန်းမှလူဖြစ်လာတယ်။ဒါပေမဲ့မကောင်းတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းလို့ဒုစရိုက်သမားတွေနဲ့ပေါင်းလို့ပေါင်းတော့မကောင်းတာတွေ
ပြီးရင်မကောင်းတဲ့အကုသို့ပြီးရင်ပြီးလုံးသွားတဲ့အခါမှာအပင်လို့ပါရတယ်ထို့ဘုဒ္ဓဒီအငိမ့်ကဝင်ပြီးမှအမှန်ကိုသွားတဲ့ပုဂ္ဂိုလ်ပဲချမ်းသာချမ်းသာနဲ့မိဘချမ်းသာတန်တဲမှုကြောင့်ဖြစ်ဖို့ဒါပေမဲ့မကောင်းတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းနေဒုစရသမားတွေနဲ့ပေါင်းနေအယုသမားဖိုင်သမားတွေနဲ့ပေါင်းတော့အယုသမားမကောင်းတဲ့ချက်လို့ဒီတော့မကောင်းတဲ့စည်းရဲတဲ့ဘဝကိုရတယ်အတုဘဝတွေကအလင်းလာလာပြီးအလင်းလာသွားတဲ့ပုဂ္ဂိုလ်ဒီလိုအလင်းလာလုံးနေတဲ့ဘဝတရားတွေကိုဘုရားသုံးပါးလို့ရှင်းပြတယ်မိဘဘဂင်သားမျိုးဖြစ်တယ်ဒီကရောက်ပြန်တဲ့ယေရနာသုံးပါးမြင်းစားတဲ့မူသားဒီကမ္မလာကုတဲ့စီဝေါင်းလောမကောင်းတဲ့ပြုဥဒ္ဓတို့ပြုလုပ်ပြီးသွားရင်အဲ့ဒီပုဂ္ဂိုလ်ကအလင်းကလာပြီးတော့အလင်းကိုသွားတဲ့ပုဂ္ဂိုလ်ဒီနည်းဘုန်းကြီးဒကာမတ်ကြီးမြင်ပါလားအလင်းကလာတော့ဒီယေရနာသုံးပါးကိုချိန်ကပ်ကိုရတယ်အလင်းကလာပြီးဒီပုဂ္ဂိုလ်ကဥဒ္ဓတို့တဝါကြီးပြုပြီးတော့အလင်းသွားမှတော့နားလည်နော်ဒါကြောင့်ဒီလိုပေါင်းလို့သာဝရမြင့်တော်မူအောင်ကျေးဇူးနဲ့ရပါသည်နည်းကိုမြတ်တာကိုဒီအစီအတနာကိုပုံစံပွားခြင်းနဲ့လည်းရှိဒီမှာဘုရားဟောင်းနေတဲ့ဘုရားမျိုးစွာဆင်းနေပြီဘောဘောညွန်ပြသောတရားတိနဲ့မြင်တဲ့သူကိုမာယုချင်းမတသုံးတော်ရှင်ကိုကုသိုလ်စင်နာတော်ဆုံးအောင်လို့တော့အာဇာတိပရိသန်နေမနေရစင်စေဖြစ်တော်မူအစရံစံသူယူရင်းဘုံမင်းကြီးဒုက္ခမောင်းလို့မင်းကြီးရောဖြစ်ပြီးတော့အဘိယာဒီယောဂဝရဏတို့မှလူကျင်းသူကအမှန်နဲ့လူကျင်းတော့ကပေါ့မှပြင်းပြင်းပြင်းတော့ဝိဝါဒုက္ခကတိချုံးမှုဉာဏ်ဉာဏ်ဘုပါပုန်ငိမ့်တည်းဆက်ရောက်နိုင်အောင်ကြိုးစားအထုတ်ပြီးကြစီကုန်တဲ့တည်ဒီလိုကောင်းမှုခြောက်ရမှုနဲ့ကြပါစေမေတ္တာပို့ပြီးကုသိုလ်ကိုစတောင်းမြပြည့်ရမယ်ဒီလိုပြုရနမောကြောင့်အမတ္တအခေမိမိမ္မဘံကိုပြီးကံဒုစမုရောက်စေသောယုံမင်းရဲ့ဘုအာဒုတ္တံမြတ်သောမြတ်ဘုမိဘစေယျမောတာဘုမန်စံကျေဘုဇာမကအနိစ္စံမိစီတံရလုံးစုံဘုံ30ဖြင်းဖြင်းတံရှိရှိတံဘုံမြာတို့ရာဇိမန်စီဝိငါဝိတိနာရိဘာဘုဟောဇိနာဘုဒ္ဓသီဝရနာမနာဘုဒ္ဓမူဇာနပါဘုံလုံးအမိယာဒုရာသောဘုရားအတော်မြတ်ဝံကျွန်ုပ်တို့အားလုံးသောဘုရားမြတ်မြတ်ကိုဝမ်းမြောက်ဝမ်းသာစွာရှိအာရုံတည်တောင်းတောင်းလို့ဘုရားဘုရားမြတ်မြတ်မြတ်ဘုရားမြတ်ရာဘုရားအမိယာဘုရားကောင်းမြတ်ဘုရားအတော်မြတ်မာကျွန်ုပ်တို့အားလုံးမြတ်မာဘုဒ္ဓမြတ်မြတ်ကိုဝမ်းမြောက်ဝမ်းသာစွာဖြင့်တောင်းပြီးအတော်မြတ်တောင်းပြီးဘုရားမြတ်မြာဘုရားမြတ်ဘုရားမြတ်ခြင်းပါဘုရားအနိယာဘုရားကောင်းကိုဘုရားအတော်မြတ်မာကျွန်ုပ်တို့အားလုံးမြတ်တော်ဘုသောမြတ်မြတ်ကိုကံရောက်ဝန်သာစွာဖြင့်နာမတောင်းတောင်းကိုဘုရားလုံးပစိနေတဲ့ဇမချင်းသာလို့စီရင်ကြချင်းသာကြီးကိုမြတ်မောပြုပေးနိုင်ကြပါစေ။